အလုံးမင်္ဂလာပါရှင်ကျမချန်နယ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျမချန်နယ်ကနေတင်ဆက်ပေးမှာကတော့အလုံးသမားတွေပေါ်ဖိနှိပ်မှုတွေကိုစစ်ကောင်စီကလိမ်ညာထုတ်ပြန်တယ်လို့ဝေဖန်ဆွဲတဲ့သတင်းကိုတင်ဆက်ပေးမှာပါအလုံးသမားအခွင့်အရေးတောင်းဆိုသူတွေကိုဖမ်းဆီးဝန်ထမ်းထုတ်တာရေးလုပ်နေတဲ့စစ်ကောင်စီကပြပြဆိုင်ရာအလုံးသမားရေးအဖွဲ့ ILO ပြဋ္ဌာန်းချက်89ဖြစ်တယ်လို့လက်စွပ်အသိဝင်ဖွဲ့စည်းခွင့်ကိုလိုက်နာနေတယ်လို့ထုတ်ပြန်လာရတဲ့ပေါ်အလုံးသမားအဖွဲ့တွေကဝေဖန်နေကြပါတယ်အလုံးသမားအဖွဲ့တွေလို့လက်စွပ်ဖွဲ့စည်းလုတ်ကင်ခွင့်ရနေလားမရဘူးလားဆိုတာမြေပြင်လုံရက်တွေကိုကြည့်ယုံနေတိတာနေရလို့မြန်မာနိုင်ငံစမှုလက်မှုနဲ့ဝန်ဆောင်မှုလုပ်ငန်းပေါင်းစုံအလုတ္တမသမဂ္ဂများအဖွဲ့ချုပ်တာဝန်ရှိသူတွေကပြောပြပါရယ်အလုတ္တမအဖွဲ့စည်းဤဥပဒေပြဋ္ဌာန်းချက်တွေနဲ့ညီအလုတ္တမအဖွဲ့စည်းတွေကိုလွတ်လပ်စွာဖွဲ့စည်းဆောင်ရွက်ခွင့်ပြုနေပြီးမြန်မာနိုင်ငံလုံးဆိုင်ရာအလုတ္တမရှိရာအဖွဲ့နဲ့အလုတ္တမအဖွဲ့ချုပ်အလုတ်ရှင်အဖွဲ့ချုပ်တွေဟာဥပဒေနဲ့ညီလွတ်လပ်စွာဖွဲ့စည်းခွင့်စည်းရုံးခွင့်နေရနေရလို့စစ်ကောင်စီအလုတ္တမဝန်ကြီးဌာနကမနေ့ကထုတ်ပြန်ပါရယ်အဲ့ဒီထုတ်ပြန်ချက်ဟာလိညာထုတ်ပြန်ချက်သာဖြစ်ပြီးအာနာသိမ့်မီနာအလုတ္တမအဖွဲ့စည်းရဲ့အလုတ္တမကောင်းဆောင်နေအလုတ္တမအခွင့်အရေးတောင်းဆိုမှုတွေကိုဖိနှိပ်နေတဲ့ပေါ်ဝေဖန်မှုတွေကိုကောက်ွယ်ဖို့ဖြစ်တယ်လို့အလုတ္တမရေးလှုပ်ရှားနေသူတွေကပြောကြပါတယ်။ဆီယာနာသိမ့်မီလာပိုင်းကြမှာစစ်ကောင်စီတပ်တွေက MICS TUSF အလုတ္တမအဖွဲ့ချုပ်ရုံးကန်ကိုဝင်ရောက်စီးနှင်းပြီးရုံးပစ္စည်းတွေတင်ယူသွားရှိတယ်လို့အဲ့ဒီအလုတ္တမအဖွဲ့ချုပ်အထွေထွေတွင်ရမှုချုပ်ကိုတက်နေအောင်ကိုလည်းဖမ်းဆီးပြီးမတရားတင်ဆက်သွယ်မှုပုံမှန်18နဲ့1000နှစ်ချမှတ်ခဲ့ပါတယ်။ဒီကဲလာကုံပိုင်းကကိုတက်နေအောင်အားထောင်လို့ရစေခဲ့ပေမဲ့အပြင်ကိုရောက်မလာဘဲအဆက်အသွယ်ပြတ်တောက်နေရလို့လည်းတာဝန်ရှိသူတွေကပြောထားပါတယ်။ဒါအပြင်ဆီယနာသိမ့်မီနာစစ်ကောင်စီကအလုတ္တမအဖွဲ့16ခုကိုတရားမဝင်ဖွဲ့စည်းရေးဖြစ်ကျင်းညာခဲ့ပါတယ်။အခုစစ်ကောင်စီရဲ့ထုတ်ပြန်ချက်မှာတော့ MICS TUSF နဲ့မြန်မာနိုင်ငံလုံးဆိုင်ရာအလုတ္တမရေးရအဖွဲ့ CTUN အပါဝင်အလုတ္တမအဖွဲ့ချုပ်17ခုကိုလွတ်လပ်စွာဖွဲ့စည်းလုတ်ကင်ခွင့်ပေးထားတယ်လို့ဖော်ပြထားပါတယ်။ဒါပေမဲ့ဆီယနာသိမ့်မှုကိုမထောက်ခံတဲ့ CTUN နဲ့အလုတ္တမအဖွဲ့ချုပ်တချို့ကစစ်ကောင်ဆောင်တွေကိုစစ်ကောင်စီကဖမ်းဆီးရဖမ်းဝရမ်းထုတ်တာတွေပြုလုပ်နေရကြောင်းဖမ်းဆီးခံရသူတွေရှိနေတယ်လို့ထွက်ပြေးတိမ်းရှောင်နေကြတယ်လို့အများပြားရှိနေလို့ CTUN အဖွဲ့ဝင်တယောက်ကဆိုပါတယ်။ CTUN ဥက္ကဋ္ဌဦးမောင်မောင်ကိုစစ်ကောင်စီဘက်ကနိုင်ငံသားအဖြစ်ရက်စဲတာမျိုးတွေတောင်ရှိတဲ့ဂျန်နက်တွေလည်းဝရမ်းထုတ်ခံထားတော့မြပြည်မှာအလုတ္တမရေးလှုပ်ရှားဆောင်ရွက်လို့မရတော့အခြေအနေဖြစ်တဲ့ဒါကောမှလွတ်လပ်စွာဖွဲ့စည်းလုတ်ကင်ခွင့်ပေးထားတယ်ဆိုတာဘယ်လိုလို့ဖြစ်နိုင်မှလဲလို့ဆက်ပြောပါတယ်။ဒါအပြင်တရားမဝင်ဖွဲ့စည်းဖြစ်ကြေညာခံထားတဲ့အလုတ္တမ16ဖွဲ့ကိုလည်းအလုတ္တမရေးလှုပ်ရှားဆောင်ရွက်ရင်တည်ဆဲဥပဒေနဲ့ထိရောက်စွာအရေးယူသွားမယ်လို့အာဏာသိမ်းစစ်ကောင်စီကကြေညာထားပြီးအခုအလုတ္တမဖွဲ့တွေလွတ်လပ်စွာဖွဲ့စည်းလုတ်ကင်ခွင့်ရှိနေဆဲထုတ်ပြန်ချက်ဟာရှင်းတော့မညီဘူးလို့အဲ့ဒီအလုတ္တမဖွဲ့တွေမှပါဝင်သူတွေကပြောပြပါတယ်။စစ်ကောင်စီကတရားမဝင်ဖြစ်ကြေညာထားအလုတ္တမအဖွဲ့တွေကတခုဖြစ်တဲ့အရှင်လေးပါ right အဖွဲ့ကအဖွဲ့ဝင်တအုံးဟာပြီးခဲ့တဲ့ဇွန်လကစက်ရုံလုတ်သားတွေရဲ့လုခတိုးမြင့်ပင်ရီတောင်းဆိုမှုမှာပါဝင်ကူညီရကနေစက်ရုံလုတ်သမား9ဦးနဲ့တူဖမ်းဆီးခံခဲ့ရပါသေးတယ်။အဲဒီအလုတ်သမားအခွင့်အရေးလှုပ်ရှားသူတွေကိုဖမ်းဆီးတာအပြည့်ပြည့်ဆိုင်ရာလုတ်သမားရဲ့အဖွဲ့ ILO ပြဋ္ဌာန်းချက်အမှတ်89ကိုချိုးဖောက်ရန်ရောက်တယ်ဆိုပြီး ILO ကထုတ်ပြန်ခဲ့ပေမဲ့စစ်ကောင်စီဘက်ကသူတို့အနေနဲ့အဲ့ဒီပြဋ္ဌာန်းချက်တိုင်းလေးစားလိုက်နိုင်တယ်လို့တုံ့ပြန်ထားပါတယ်။လက်ရှိမှာမြန်မာနိုင်ငံမှာအထမစီခိုင်းမှုနဲ့ပြဋ္ဌာန်းချက်အမှတ်89ကိုချိုးဖောက်မှုရရှိနေဆဲအတိုင်းကြားချက်တွေပေါ်အာရန်လိုကအထူးဆောင်စံစစ်ဆေးကော်မရှင်ဖွဲ့ပြီးအချက်လက်စုဆောင်းနေရမကြခင်တွေ့ရှိချက်အစီရင်ခံစာထွက်လာဖို့ရှိနေလို့အလုတ္တမအဖွဲ့အစည်းအစီကနေသိရပါတယ်ရှင်။တရေချောင်းရလေးကဒီလောက်ပါပဲရှင်။နောက်ဆက်အပိတ်ကြအတွက်ထူးမြင့်ကျေးဇူးတင်ရှိပါတယ်။အားလုံးပဲရှင်လန်းချမ်းမြေကြပါစေရှင်။